အလုံးမဲမင်္ဂလာပါရှင်ဆရာမကြီးဂျာနေကျော်မမလေးရေးသားထားတဲ့ရှင်နှစ်ယောက်မွေးဆိုတဲ့ခန်းဆက်ဝတ္ထုလေးရဲ့အပိုင်း30ကိုဖတ်ပြပေးသွားမှာဖြစ်ပါတယ်လမ်းပေါ်မှာဝီကနေဖြတ်သွားသောကားတံများကိုကြားရလေ၏တခါတခါတွင်ဘယ်တီဘီဖြတ်သွားသောစပိန်တံကိုလည်းခတ်တဲတဲကြားလိုက်ရသည်ထိုအပင်သည်အပင်မှစောစောနိုးနေသောကြေငှက်တို့သည်တပင်မှတပင်သို့ခုန်ကူးနေကြသည်နနက်ဦး၏လေညင်းသည်တညင်းညင်းသွေးနေလေသည်အရှိမပြူလာသောရောင်နေ၏ပြန့်လွင့်နေရလာချီသောမနက်ခင်း၏အသက်ဝင်လှုပ်ရှားစားပြူလာသောအတန်ပလန်များနှင့်ဇပွဲပေါ်၌ကောင်းမောက်လျက်ရှိသောကုမြင့်တို့သည်တညလုံမြောက်သွားရသည်ကုမြင့်တို့၏မျက်လုံးများမှကျိန်းဖန်လျက်မျက်လုံးအိမ်တွင်မျက်ရည်စများစုနေသည်သူနှစ်ထင်၌မသက်သာလှအောင်ဒိမ့်ဒိမ့်မီကခေါင်းအုံကိုက်ခဲနေသည်ကလထိုင်ပေါ်၌တညလုံးတမိကြီးထိုင်နေခဲ့သဖြင့်သူ့ကြောမှာဒုတ်ချောင်းကြီးရှို့ထားတကယ်သို့တောင့်တင်းနေသည်သူတကိုယ်လုံးအေးဆက်လျက်နွမ်းနယ်လေးလံနေကမလှုပ်ချင်အောင်ဖြစ်နေသည်ဒါသူပခုံးပေါ်သို့လက်ရောက်လာကနောက်မှဖတ်လိုက်သောဒေါ်ကျော်မေကြီးအတန်ကိုကြားလိုက်ရသည်ဒေါ်ကျော်မေကြီးရှင်ငွေကိုခိုလုံလိုက်ရသဖြင့်သူ့မှာချက်ချင်းတွေထွေသွားလေသည်အမေမဟုတ်ပါကလားဆိုသောအတီသည်နှွေထွေသားသောခံစားမှုမှန်သမျှကိုပါထုတ်လျက်တကြောလုံးပြန်စိမ့်သွားသည်တားတကူလုံးလည်းအေးဆက်လိုပါလားတားရဲ့ကွန်မြင့်သူသည်ဒေါ်ကျော်မေဤစိုးရိမ်ဝမ်းနည်းကြည်ခွဲတဲ့ကြောင့်ရှင်တဲ၌နင်းတင်းတင်းကြီးဖြစ်သွားသည်စပွဲပေါ်၌ငုံမောက်နေရာကသူ့ကိုယ်ကိုမတ်ထူကဒေါ်ကျော်မေကိုမောကြည့်လိုက်သည်တညာပတ်လုံးငူထား၍မျက်စိမျက်ပေါက်မပေါ်အောင်ပင်မျက်ခွန်ကြီးများမိုးရောင်လျက်ခြုံကြဟောက်ပတ်ဖြစ်သွားသောဒေါ်ကျော်မေဤမျက်နာကိုမြင်ရ၍အထိတ်တလန့်ဖြစ်သွားသည်ဒေါ်ကျော်မေဤမျက်နာမှာဖြော့တော်သောဖက်ရွက်ရော်နှင်တူနေသောကိုမြင့်သူကိုဝမ်းနည်းပလဲပြန်ကြည့်နေသည်မမေကျွန်တော်မမေသားမဟုတ်ဘူးဆိုတာတကယ်လားမမေဘသူသားလဲမမေရဲ့ကျွန်တော်သိချင်တယ်ဒေါ်ကျော်မေပါပေါ်၌မျက်ရည်တွေတပေါက်ပေါက်ကျလာလျက်ပြန်မပြောနိုင်အောင်ပင်ဆိုလာသည်မမေဒီမထိုင်ပါကိုမြင့်သူသည်လေးလံစွာဖြင့်ကလထိုင်မှထရက်ကဒေါ်ကျော်မေကိုဖေးမှတွေ့လျက်ကလထိုင်၌ထိုင်စီ၏ဒီအချောင်းကိုမမေးကိုမမေးပါနဲ့သားမမေးတသက်လုံးမပြောနိုင်တဲ့စကားမှုပြောရရင်မမေးရှင်ခွင်းနာကြသွားလိမ့်မယ်ကွန်မြင့်သူသည်ဒေါ်ကျော်မေ၏ပခုံးကိုလမ်းကင်ကထက်၍တောင်းပန်ပြန်သည်ကျွန်တော်သိကျင်လိုက်ပါပြီမမေးရဲ့သိပါရစေမမေကိုမမေးပါနဲ့တော့တာတားကိုပြောတဲ့တားဖေဖေသာမေးပါတော့ဒေါ်ကျော်မေသည်ပြောပြီးရှိုက်ငင်လျက်ငိုနေသည်ကိုမြင့်သူမှာအလွန်စိတ်မချမ်းမသာဖြစ်သွားသည်တပြေပြေသူ့ခေါင်းမှငိုက်ကြလာကသူ့မျက်နှာကိုလက်ဝါးနှစ်ဖက်ဖြင့်စီးအုပ်ထားလိုက်သည်ထိုချိန်တွင်အခန်းထဲသို့အပုဝင်လာသည်နနခင်းလုံနေကြဝတ္တရားတိုင်းအခန်းတန်ရှင်ရန်ဝင်လာသည်အပုမှဘာဖြစ်ကြမှန်းမသိရတော့လဲစိတ်မချမ်းမသာဖြစ်နေကြသည်ကိုမူသိလေသည်အိမ်တွင်စိတ်မချမ်းမြေဖွေရာဖြစ်နေကြပုံနှင့်အိမ်ကြီးတအိမ်လုံး၆ကတ်တိတ်ဆိတ်နေပုံမှာ၆ချားဖွေရာကောင်းလာသည်အပုမှစိတ်မချမ်းမသာဖြစ်လျက်မျက်နာမသာမရာဖြင့်ကိုမြင့်သူ၏ကလေးမှခြံအောင်ကိုပင်တင်လိုက်သည်ဒေါ်ကျော်မေသည်အပုဝင်လာလျင်ကလထိုင်မှလေးကန်စွာထားလိုက်သည်ပင်ပန်းနွမ်းနှင့်လျက်ရှိသောအမူအရာများဖြင့်အခန်းထဲမှတလန်းချင်းတရွေ့ရွေ့လန်းထွက်သွားသည်အပုသည်ထိတ်လန့်ကျင်လာသောမျက်လုံးများဖြင့်လှမ်းကြည့်လိုက်သည်ကိုမြင့်သူသည်ခေါင်းထောင်လာကသူ့လက်များကိုချလျက်အခန်းထဲမှတနေ့နဲ့လမ်းထွက်သွားသောဒေါ်ကျော်မေကိုလမ်းကြည့်နေပြီးရှင်သေးတွင်တလိုက်လိုက်ဖြစ်လာကသူကတိနာသို့လမ်းသွားသည်
Kadeen bo nai, pia le cha lai yi. Apu ma, di pia zi le ne ye, ko mien tu yi, pia sa do da shu dan gu, da chen long cha ni ya di. Nana se nai nai, ko mien tu yi akhan te do, uwe cho win la liya, kadeen be na ya ka atan piu lai di. Ta, ta ro li, ta mien sa cha ya ao. Uwe cho yi atan cha ya yue, tu aphe ma hou do, uwe cho yi mien na gu ji ye, Lepia matan liye, shak aang e toa mi di. Tugu, miwa ma ho hu, puin piyo cha bi ma, ache ne ma piyang be, shika atai, yuya miye, yuya liya be, si cha jingu, tati mu ka, liza do sa jang, iya ma cha lai di. Ta mi mi ro, nyaka ta nyan lo ma be, ma ee bu, le ma so ya re, ta ka ma sa ma tau ma lo pa ne, mi mi le toa li me. Kumien tu di, di jen se go ma ao yi na yue, pui me bian di. Chano mi ba batu le pepe, me me go me lu le me abu. Chano ti bi a zi, di jen ne. Uye cho di, mien na ji bia toa di. Shani ya ka, kalatai na to toa ka, thai cha lai di. Kumien tu di, ma jam ma, katin bo nai, ata bian thai ka, uye cho go ma ji be, Kau ngau na suen ni di. Pepe mani ka ta gu piyo mi ra. Pepe le say mi chan ta bu. Ta mi ba re bhe du bhe wa ma ma ti bu su ra ro amma be. Pepe ro ti gu ma ti bu. Pepe ro ta gu atta cha so ma piyo bu ta ra. Ta ga yesa lun lo Pepe piyo chua lak da ba ta. Ta mi mi ro shina da bi li. Ta po ma ta mi mi atta bhe chi khe re dai. Ta ga le. Tama migo ngay nyare tabo yao ya yeno. Pepe ro ta go mwe sa ya jo na ma be. Tama mho lo mta nya na mbu so yin le ta tabo ba be. Uwe cho di. Se ma kao tan pien pyo yin ka. Te pye bie mien na pye cha toa to. Ko mien tu yi mu ya miya go. Ta seng se. Se mpye na pye. Ta yi ke ka liye. Sa la yue pi pyo bian di. Tama ba badu be wa ati ne. Tago pepe ro mwe kere pongsam ho to, pepe ro mbyo bia tabu. Komien tu ma, say, nao chiyo miya maka, po mo yue, kong shou tui toa bian di. Mwe za ta ati chao, say ma dong lo chao cha ni ba liye, mi ba re batu ma mati bu pi ka, ati be ke me la ta pien, ii pi ma, chao me paya lulu, yon sha paya lulu, tu ko tu bin, Mata di zaya tatawa dakaan ke tu, ta lao yue khen sa ya mi di. Chano pilo pepe ro si yao la ba ta le. Ime gongo, uwe cho imya na go maji be, uwe cho batu, kao nghe bi mi bian di. Ta yao la ro, tong la ta lao be si o me. Ta me me nubu tai mo ya be. Ate ka bi ke bi ta, ate ko mla ba ne ro, ma me ne ro, ma ti chi ne ro. Ta go ta me me ga, wane lwe ma muya bi me. Ta ha, uwe cho, dho cho me roye ta u di to ta ba be kwe. Ta say ka, ta be. Nga mi ba ribe lu ta ta lo ali ma, ali amya ti ma piu se chine. Di lo ta ga ti ma piu be, ta ta po ne ta thiya sai me suye no. Pepe go ta ba ro. Ta me me ye, shimba go, che ne saong kan toa ra ne duro ma mo. Pepe ro zaka go kao ee ne sinza bao. Kumye ju di, chao yo ke to nyin ta liya ni di. Ate go mati chen ba ni no, pyo to le. Kumye ju yi di chen say ma, mati ya liye, ma phe na yang bein phe ne di. Asa sha mea to dupu wa ma, le len chao ha, kao ya di su to, zaka po ne, tu ne man go. Sinza mi di. Lelen jang ka kao ya da la hu ting a lao ao. Asa piao ni bo ma. Ma khen miya na yang bin su ya ni di. Tu ma mi di yue yue ga sa yue. Pa wa ta shao. Asin bi la ke bi ma. Ya ku do. Achi ye rin da. Asin ma bi yo ma ho di. Tu bo wa. Ko ye ku ra bin. Tu go tu. Pe tu da da mi ma ma di ya do. Asin ma bi mu miya. Ta sin la chin cha. A pa pa ma song shong do. Tupo wago, say gong khan talao pya ni di. Ta yem hao phu tiya cha pya,
ที่เชียงพี่เชียงสัญญาลีตุลาวชัยพี่ตัวดีอีกบ้านมีเวรีชิมีมะฮู้จุ้ยมีเบียนดีตัวอาจารย์เจ้ามาปู่โมยจะเจ้าตัดเจ้าลาดีมะกูเลือดเลี้ยงสิพี่เป็นมะกูยังไงอาสาวกูอยู่ยังกันเลยสิกูเรนัยเป็นเทวีเมีย ตัวเป็นมาตายยังไม่ตัวตาเจ้าหนีพี่เจ้าสุริโกท้าท้าจงเปลี่ยนมีตัวมีอะไรแน่เอาไปเจ้าหนึ่งจะพิลาดีเวชุดีก็มีทุกท่านมาไม่ได้กลัวอาจจะแข็งยิ่งสันโดษกับลมยาท่านมาอยู่ไม่ใจอยากจริงจังอาจจะลากาแต่เพียงก็มีชาลัยดีตาใจตลอดชีวิตสินทรัพย์ที่จอดจนตาไม่มีสิทธิ์ทางตาเชื่อกันรู้ไปอาชีพมาเปียอามูยามาเปียอาสาตาไม่เปียหนีบุไปไปตามมันเลย ตาเลยลุยจีเดียวไปเกยยี่ชูบีเซงเกยตาไม่มีทำไมซาซังนี่เลยไหมอุยชูดีเปียเปียสูสูท่าตัวดีปอดอจิมพีเลิกามาบีเซนตัวดีก็มีจูนายตัวมาจูอังเชนเจตัวมือตัวเป็นกูสิท่าชิมะอาจจะอดีตเจ้าตัวอโลจ้าจันพี่อามิฮูตัวจักเกนินตัวเจนตีจักจักไลบีพี่ดี อุ้ยชูดีอ่ะเป็นมีเลยเป็นดีต่อติดต่อเมื่อจีพี่ดีตาก็เนี่ยสิแม่นามกางเบ้ท้อจ้ามีก้าเลิกอายมาสิไม่ดีอุ้ยชูก้าเปลี่ยนเลยดีแล้วมาจ๊อแล้วอุ้ยชูดีท้อจ้ามีเลิกกูเสียเลยทำไมสาขันเจ้าตัวขอลากาเมื่อเนจินสายจู่ๆแกเปลี่ยนดีทีนี้เมื่อตาอากาศจีอาระ ไม่รู้จะพิบาลไหมไม่พามาทำไมเปล่าเนี่ยสู้เจ้าล้วงมาไม่เปล่าเนี่ยมีตาสิโก้มีตีรากาจะมิวเจ้าตีรากาจะมิวจะนี่มาไม่รู้จะพิบาลเจ้าจีบีสักขันตอนไหมใส่เอท่าพี่นายเนี่ยมีสิแม่นามกางดอท้อจ้าไม่อีแม่นามมาแล้วตัวเลยดิพี่อาพี่อาพี่ป้าสิเช่สู้กา ตัวยังกูเล่นในพิเลียกระไรไทยในอัตาวินไทยชาติตากะมีบารีไปดูไปวารีเล่มีดีตลาดเหตุตัวนี้มีนักจีนสายกระไรไทยในวินไทยตัวอุ้ยโชโก้ลีดันพิ้งและมีดีมีอะไรบ่เป็นนิลิมเลยมาดีมาเชื่อมินิมาไปที่เกิดซาอามิบุกะท่าอัจฉริยะมันไม่เป็นนิลิมเลยมันเทเนมันตียามาเชื่อมินิมาไป ไม่เป็นเลยลมเลยอุ้ยโชติอามลูอามยาพี่ตัวกูจีกูเสียดูสังกันกาเลยดันพี่เป็นเปลี่ยนเปลี่ยนดีที่มาไม่จบที่เกิดซาอามยาเจ้มาเปลี่ยนลูเราไม่พี่ปูถ้าการเราไม่ชอบตาปูเจ้าตัวสก้าตัวน่าทำบ้าไม่สวยเจ้าตัวเป็นกาเปลี่ยนไม่ถ้าเจ้าไม่ดีจะมีน่าเราตัวไม่ชีรอดเกิดดูพี่เอาตากา สิ่งที่นายไม่ได้ยื้อกางกูพี่นี่สวาขับยานี่ดีเจ้าตัวก็จะกลายน่ารำหอบุลีจะกลายเนี่ยเดบอมิวมีอ่อนน้อยเปลี่ยนไหมขมิ้นอาจารย์สิเอาไม่จริงที่เกิดซาตัวน่าท้อยชิมพูนเปลี่ยนอะไรไหมอะคุเลยตามหอมันติดตัวไปมาปาทูเตอร์เลยไม่จบท้อจะไม่ดีเพราะว่าไม่จ่ายสิ่งเชื่อสวาพี่แต่เปลี่ยนจีกู เป็นมาใช้เลยดีขมิ้นตาโก้ขมิ้นก็ตั้งเงินน่าสาเทมเนเน่เอ็มเออังบีตู้เข้ามาเอาหน้าชีเลยเลิกมาเจดันจ้าเลยจ้าทพิ้งอุ้ยชนีท้อจอมีรู้ขมิ้นก็อยากกูเชิญตาจ้ากาเมียนามุยาเปลี่ยนไรบีอ่ะแค่ว่าตัวพี่จิ๋วแลนจีเลยจ้าดีลาตาทำไมซาสุท้อจอมีก็เล่นเปลี่ยนไรดี ก็มีทุกทีตู้ไทยนี่จ้ากระไรไทยนี่วันไทยดีเสียงไม่ใช่ตาเจ้วันนี้จีนูจ้าตู้เมียนามาขารังเกิดตู้จีเลนแล้วเซนเจไม่ใช่เบ้ติดติดตาจีนิวนี่ดีท้อจอมีกูตั้งยาดอกกิโยนาจ้าทำไมไปตู้เซนลาเคียดีเอเมนเซนเจทำไมเลยไม่ซาเจ้มีบ้ามหัวตัวมีบ้ารีนี่ก้าวเจ้าใส่เลี้ยตามหัวตัว
ตัวทั้งสายจำเพียงชินเทอร์มีเช่นเบมิวชายมีอะไรอย่างพินิจดีตาชอบเด็กทว่าจะมีดีจะตายคนเดียวมาจะเตะลงจีกูใครอยู่กะก็มีทุกประการที่ต้องเป็นไปเลยดีก็มีทุกดีทุกประการที่ยาวลาดอจะเตะมาโกใครเพิกาเวชุประการที่ต้องเป็นไปเลยดีเวชุดี จะอยู่ปีที่พิจารณ์ดีจะตายเห็นจะตายจะตามมาสายต่อทว่าจะมีก็ตาโก้เดพเซบีไลเลียตัวทำไมประกันในตัวต้องว่าใครชาวลาสมีพิธีก็มีทุกสิ่งมาเปลี่ยนจริงกูตัดที่พิวไลกาเจนน่าปีที่พิจารณ์จริงพิธีก็มีทุกทีงูเลียทำไมกูเห็นสัมบีจุนจุนตาเนนิกาเขาจีปีที่มาสาจี ทว่าจะมีดีทำไมสามมาเปล่าไหนโนเบต้าซาลีสามมาเก่ามูลาที่มาตาใจเด็กเงาชักโซกาเงาชักดูยูปองเปียนดีก็มีทุมาใจไม่ก้าเฮ้มาเปล่าว่ามิวเนียเลียตัวใส่มาทำไมเป็นนายมิชิเบะช้าดูชาวเนลีดีตัวมีบาดเจ็บช้ามีอากูไปดูไปว่าพี่ป้าเลี้ยหูไปเว่มีเอาจ้า ชาวบ้านพูดว่านี่จริงจังสายอันตรีมีอะไรจุนจุนตาเนี่ยนี่มีดีแต่จะมีดีภาษาเนี่ยก็ทำให้เราโก้ว่ายังว่ายังมาเอาไหนจะไปไม่ยืดระเบิดระเบิดจะลาดีไม่ใช่ป้าพี่ลุงอยากได้กูไม่ได้ไม่แน่จู่ๆทำให้ลาซานี่บีมเข้าละก็มีทุกทีอุ้ยช่วยแต่จะมาอุ้ยตัวยาวหนึ่งตัวตัวสี่กู เปลี่ยนโชคเทียบหน้าทว่าจะมีกูแลนจีไลดีทว่าจะมีดีมีดูกูมีอะไรไม่จีเบงงกันนกแก้ปอดูซีจานนี่ดอเนี่ยเป่ามีอะไรทำไมเรากูอัดดูดูชอบมีวันนี้เลยดีเนี่ยสารเพียงทำไมกูไม่ใช่ใจวามีวันนี้ปอมามีอะไรดูพูซีมาฉันตาเสียลงกลางตัวจังก็มีทุกอีเช่นเช่ นี่ตัวเปลี่ยนดีไม่ไม่ทราบว่าสิ่งมันก็ไม่เปลี่ยนไปไม่ไม่ก็มีทุกทีฉันน่าเปลี่ยนทว่าจะมีกูเล่นเปลี่ยนดีทว่าจะมีมามีเรื่องเล็บเปลี่ยนไปเลยตะเกียบตัวเป็นตายอีแต่จะมาปูยืดสุดตัวดีตามหัวแม่ที่ตัวบีหูตัวยืนเท่าไหร่เจ้าเหล่านี้ตัวก็ปูลงจีดีห้องกันในจอดทาร์ลาเลียจะมีอะไรลองจวนลาลีดี ตัวก็มีเหล่าลาดีเน่แต่เช้าเทพี่ไม่เสียนายโนเบทำไมเนี่ยนี่ตัวตุลมาบ่นายตู้ข้างกูมาช้าลายเลี้ยใช้จีตังเองหัวจุ่ยลีรอดีอุ้ยโชดีเห็นใครมีละกูเปลี่ยนยุไลปีนาวละกูสบายบ่เจนเลี้ยใช้เปียเปียเพียงทว่าจะมีกูง่ายบีจีนี่ดีก็มีชุดีไปรู้มามันนี่ตาโนเบทำไมสบายมาช้าลายดี แล้วตัวเสบียงทว่าจะมีกูไปทุบีตู้เชื่อเองจีเทมาแล้วก็ยังบอกว่ากูสวยทุเรียนไม่ยิ้มยากูตัวเปียนอาจารย์จงจงเพียงจินาสวาเปียวสุดีไม่ไม่ได้ปะข้องใจเลยไม่ได้ปะเวชมาอ่ะพอยังไม่น่าจีกับเจนี่ตัวนี้อาจจะนายมูแต่พออาจารย์จีจานี่ดีตามหัวแม่ตีเสกามูทว่าจะมีปอรี อาจจะมาเปียอาจจะน่ามาเปียช่วยแข่งกันเองไม่ชาดอก็มีทุกอีเยี่ยชิมยากูแต่สามมาจากเกะเขาก็เจน่าแต่บอกจานี่เจพี่ดีไม่ไม่เอ็มบอกตัวเมย์ถ้าจะมีดีจะใช้ใช้พี่ใช้บีทายามาทาไรดีก็มีทุกดีสบายน่าในลายนี่ดอกอปูกูและสีกว่าจังกาและสีและตัวเบบีมา ทว่าจะมีกูด้วยกันเอ็มบอกตัวไล่ปุ่ดีทว่าจะมีดีกระเทียมบอกตัวยาวเลยคุยกันเรื่อยๆจ้ากันสมบัติใช้ยืมเงินดีทว่าจะมีกูบอกนายอันยาสาวเพียงรัวชงเบบีน่าทว่าจะมีน้าตัวก้ากงเปล่าเลยดีไม่ไม่ที่เราว่าไอ้ไรไปไม่ไม่ถ้ามาอาศัยตัวไม่ทว่าจะมีน้าเรนไอก็มีทุกแต่มา
အစများစွာနူးညံ့ညင်သာနေသည်ဟုထင်မိသည်။ရှိုင်းငင်နေရင်းကပင်သူ့ခေါင်းကိုမြင်သာအောင်နှိပ်ပြလိုက်သည်။ဒေါ်ကျော်မေဤရော်ရဲချိုင်ခွက်နေသောပါပေါ်မှမျက်ရည်များကိုကိုမြင့်ထုကတိုးတုပ်ပြီးကခြင်တောင်ချပေးလိုက်ပြီးနောက်အခန်းထဲမှလေးလံစွာထွက်ခဲ့သည်။ဒေါ်ကျော်မေမှာသူတသက်လုံးဖုံးခဲ့သည်မကိုမြင့်ထုတည်သွားသည့်အတွက်အသေးကွယ်မတတ်နာကြီးဆွေမြည်နေသည်တွေးလိုက်တိုင်းတွတ်တွတ်ခါသွားကစောက်တရားမရ၍ကျိန်ငုံနေသည်ကိုမြင့်ထူးသည်ကရင်ပေါ်၌ပလက်လန်လျက်အသည်ပြင်ကိုမီးတင်မြိုက်နေပြီးတကယ်တော့အလွန်ပူပြင်းကမျက်ရည်ပူကြီးများလိန်ကျလာလေသည်သူအတွက်မျက်ရည်ပေါက်ကြီးကျလျက်စိတ်ဒုက္ခရောက်နေရှာသောဒေါ်ကျော်မေကိုမကြည့်ရအောင်တနာမိသည်ဒေါ်ကျော်မေစိတ်ချမ်းသာရေးကိုဦးစားပေးရန်နီလန်းအမျိုးမျိုးရှာဖွေတွေးတောလျက်သားနေမိသည်တွေ့ရင်ပင်ကိုကျော်ဦးကိုပြေး၍တတိယလိုက်မိသည်မိဘသဘောမတူရင်နောက်ဆုံးမင်းရဲ့သဘောထားကိုသိပြရစေမိစဉ်ကကျွန်တော်ရှေ့ကပြသွားတဲ့ဆရာသမားရဲ့လမ်းစဉ်ကိုလိုက်မှာပေါ့ဟုပြောခဲ့၏ထိုစဉ်ကဤသို့ဖြစ်မည်ကိုတွေး၍မှမပူပန်မိပဲရှေးစရာပြောချင်းတာဖြစ်ခဲ့သည်ကိုကျော်ဦးသားဆိုလျင်ဤကိစ္စမှာမိကဲသို့ဆုံးဖြတ်မိကိုတွေးကြည့်သည်ကိုကျော်ဦးမှာမိဘမျက်နှာမထောက်ဘဲသူ့အလိုဆန္ဒအလျောက်ပြပြတသားလှုပ်သွားခဲ့သည်မှန်တော်လဲကိုကျော်ဦးကသာအရင်ဖြစ်၍သူကသာရင်မဟုတ်ခြင်းကြောင့်ပြပြတသားလှုပ်ရန်မလုံနိုင်သလောက်ခဲရင်နေသည်ကိုတွေ့ရသည်ထော်ကြောင့်မင်းစိတ်ချမ်းသာစီရန်တွေးစားရသည်မှာအုံနောက်ခြောက်ခန်းလျက်ခေါင်းပင်ပူလာသည်ဒါမဟုတ်ဘူးဆိုကြ၍ထော်ကြောင့်မင်းဤကျေးဇူးတွေကိုသူ့တသက်သားတွင်ခန္ဓာနှင့်အသက်ပါပေးဆက်နိုင်မှသာကျေးဇူးဆက်ရာရောက်မည်အတွက်ဖြစ်နိုင်မည်နည်းလမ်းများကိုအဖက်ဖက်မှတွေးတော်ကြံစစဉ်းစားကြည့်နေသည်အစိုးကိုရာသက်ပံဘဝအဖို့ဖြစ်နေရာပေးရန်ကိုမူစဉ်းစား၍ပင်မရချေ။ဟီရီအော်တပါကင်းမဲ့ကမြမမဆက်ပဲမြမပုံပန်းပြက်လျက်ဘောင်းပီဖင်ကျက်ဝေရခြင်းကိုမကြည့်ဝင်အောင်ဖြစ်သည်။အချက်အကျောက်မရှိရဲတင်းခြင်းသဘောကိုလည်းမနစ်သက်ချေ။လောကကြီး၌မိသူကိုမျှဂရုမစိုက်ဆိုသည့်အစိုး၏စိတ်ထားကိုမူကားအကြောက်လန့်ဆုံးဖြစ်သည်။အစိုးအကြောင်းကိုစဉ်းစားရင်မနှိမ့်မြို့လွန်၍မိသည့်နီးနှင်းများမယူနိုင်ခြင်းကြောင့်အစိုးကိုမယူလျင်မောကိုပါမယူမှသာဒေါ်ကျော်မေစိတ်သက်သာလိမ့်မည်ဟုတွေးလိုက်မိသည်ဤအတွေ့အကြုံအသေးကိုကြေမွသွားမတက်ပင်နာကျင်၍သွားပြန်သည်နာကျင်သည့်အတွင်မှမိဘတွေဘသူဘဝဖြစ်မှန်းသိလို့စိတ်ကရှင်ဝဲစိုးမိုးလာခြင်းသည်ဘသူမှမသိဘူးဆိုသောဦးအေးချိုကြီးအတန်သည်သူ့နားတွင်ပဲ့တင်ထက်နေလေသည်ကိုမြင့်ထူးသည်အန်ကိုကြိတ်လျက်စိတ်ချောက်ချားတုန်လှုပ်ခြင်းတို့သည်အထုအထိတ်သို့ရောက်ရှိသွားတော်သည်ဤသို့ဖြင့်တပတ်ခန့်ကြာသွားလေ၏ကိုမြင့်ထူးမှာနေ့စဉ်ရက်ဆက်စိတ်တစားဖြစ်လျက်မအိပ်နိုင်မစားနိုင်ခြင်းဖြင့်အတော်ကြီးချုံကြသွားသည်ဒေါ်ကျော်မေသည်လည်းစိတ်ထောင်းကိုကြည်လျက်အိပ်ပြက်အစာပြက်ဖြစ်ကာအိမ်ပေါ်မှအေအောက်တို့ပင်မစင်းနိုင်တော့ပဲအိယာပေါ်၌လဲခွေနေလေသည်ကိုမြင့်ထူးမှထော်ချောင်းမီလဲနေတာမြင်ပြန်တော့လဲသူ့အခန်းထဲ၌အောင်မနေနိုင်စားချိန်တောက်ချိန်များ၌ထော်ချောင်းမီ၏အခန်းတွင်သို့ကူသွားသည်အနား၌စောင့်ကြကြည့်ရှုကာစားဝင်အောင်နှစ်သိမ့်ပြောဆိုအားပေးရလေသည်ထော်ချောင်းမီသည်ကိုမြင့်ထူးကိုနောက်ထပ်ဘာမှမပြောဆိုဘဲနေ၏စိတ်ထိခိုက်လွန်သည့်အတွက်ဘသူနှင်းမှစကားမပြောခြင်းပဲအိယာ၌တခွေတည်းခွေနေသည်ဒေါ်ကျော်မေခွေရာတွင်ဦးရေချိုနှင့်မျက်နှာချင်းဆိုင်ရာတိုင်းဦးရေချိုတို့ထံသို့အဘဲပုံသူရောက်လာခြင်းဖြစ်သောအကြောင်းစမြစ်ကိုအခွင့်ရာတိုင်းမေးသည်တပတ်အတွင်းအချင်းချင်းအခါခါကိုမြင့်ထူးမေးလေသည်မျှနောက်ချောင်းကိုမေးလိုက်ပါတော့အတိတ်ကိုမသိခြင်းပါနဲ့တော့ဒါပြောကမေးမရအောင်ဖြစ်နေခြင်းကြောင့်သူ့စိတ်ထဲမှာတနေ့ထက်တနေ့ပို၍သာစိတ်ဆင်းရဲနေသည်
တပတ်အတွင်ပန်းချံထဲသို့တခါမှမစင်မိချေမျိုးပေါက်စတက်ခွပင်တွေဘယ်အခြေရောက်နေမှမသိတော့ပေထမင်းစားရန်ထမင်းစားခန့်ထဲသို့ဆင်းသွားလျင်ဦးရချိုနှင့်မျက်နှာချင်းဆိုင်ရာချင်းအဖြစ်စိတ်ဒုက္ခပိုရောက်လာသည်တပတ်ကုံဆုံးရက်နောက်ဆုံးနေ၌ညစာထမင်းစားပြီးဦးရချိုဧကန်တွင်၌စားထိုင်ဖက်နေစဉ်ကိုမြင့်သူသည်ဧကန်တွင်၌ဝင်ထိုင်ကဦးရချိုကိုဆူဆူရဲရဲစိုက်ကြည့်လျက်လမ်းခေါ်လိုက်သည်ဖေဖေဦးရချိုသည်စားအုပ်ကိုချကကိုမြင့်သူ၏မျက်နှာအမူအရာကိုအကဲခတ်ကြည့်လျက်ခေါင်းကိုဆက်ကနေငြိမ်ပြလိုက်သည်ကိုမြင့်သူကသွေးချောက်သောအတန်ဖြင့်ပြော၏ကျွန်တော်ကိုဖေဖေတို့မွေးစားကြတော့ကဘသူစီကယူမွေးတယ်လဲဆိုတာတော့ကျွန်တော်သိကျင်ပါတယ်ကျွန်တော်မိဘများကိုဖေဖေတို့မသိဘူးဆိုရင်ကျွန်တော်ဖေဖေတို့စီဘလို့ရောက်လာတယ်လဲဆိုတာတော့ဖေဖေတို့သိရမှာပေါ့ဒါတော့ကျွန်တော်သိပြရစီဝီချိုသည်ခေါင်းကိုဖြည့်စည်းစွာရှမ်းခါနေသည်မသိကျင်ပါနဲ့တော့သားရဲ့သိလို့လဲဘာမှရေရာတာတွေမဟုတ်တော့ဘာမှမထူးပါဘူးကွယ်ဒါဟာဖေဖေမေမေတို့သားပဲဆိုရင်မပေးဘူးလားမဟုတ်သေးပါဘူးဖေဖေကျွန်တော်သိကျင်ပါတယ်ဘာမှမရေရာဘူးဆိုတော့ကျွန်တော်ဖြစ်ကအဖေအကောင်ထဲမဖော်နိုင်တဲ့အဖြစ်မျိုးကမွေးတဲ့သားဖြစ်လို့မရေရာဘူးဆိုတာလားဖေဖေဘလို့အဖြစ်မျိုးလဲဆိုတာကျွန်တော်မစဉ်းစားရဘူးကျွန်တော်ဟာဖေဖေတို့မေမေတို့သားပဲဆိုရုံနဲ့မပြီးပါဘူးဖေဖေဒီကိစ္စသိမှတော့ကျွန်တော်မိဘဘယ်သူဘယ်ဝါဆိုတာကျွန်တော်သိတင်ပါတယ်ကျွန်တော်မိဘကျွန်တော်မသိထိုက်ဘူးလားဝေချိုသည်မှိုင်ငေးလျက်နေအတန်ကြာမှမပြောချင်ပြောချင်ဖြင့်ပြန်ပြောသည်တားဟာဖေဖေတို့မေမေတို့လူလားမြအောင်ဒုက္ခခံပြီးမွေးခဲ့ရတဲ့တားဖြစ်လို့ဖေဖေတို့တားပါပဲကိုမြင့်သူဤမျောလင်းချက်ဖြင့်အားဆိုင်လျက်ကြည့်နေသောမျက်လုံးများသည်အဖေမရသည့်အတွက်အယောင်ဝါကင်းမြင့်သွားကမျက်နှာတစ်ခုလုံးညှို့ဖြော့သွားသည်ကိုမြင့်သူသည်စိုးနေသောအတန်ဖြင့်ထပ်ပြောရာသူ့အတန်မှာအက်ကွဲတုံရင်နေသည်ဖေဖေပဲကျွန်တော်ကိုဖွင့်ပြောပြီးမှဘာဖြစ်လို့ကျွန်တော်ကိုပြန်ဖုံးချင်နေရတာလဲဖေဖေအဝေချုံမှာသူ့အကြံနဲ့သူရှိ၍မလုံးတလို့ပင်မျက်နှာကြီးအန်ထူသွားသည်အန်တူသွားသောမျက်နာကိုတီတီကြီးပြန်ပြန်လိုက်ပြီးတမညင်ညင်မှုတ်ထုတ်လျက်မျက်နာတီတီအတန်လေးလေးကြီးဖြင့်ပြန်ပြောသည်တားကိုဖေဖေဖုံးနေရမဟုတ်ပါဘူးတာမေမေရင်ခွဲမှာဆိုလို့ဖေဖေဒီအကြောင်းကိုထပ်မပြောချင်ဘူးတာမေမေစိတ်လက်ကြည်လင်းရင်တော့တနေ့သားသိရမှာပေါ့တိတ်ပြီးဒီအကြောင်းကိုအလေးနဲ့စဉ်းစားမနေပါနဲ့တားရဲ့တားကဖေဖေတို့တားပါตาအလေးနဲ့စဉ်းစားဖို့ကဖေဖေတို့ပြောတဲ့စကားသာနားထောင်ထိုက်နားမထောင်ထိုက်ဆိုတာကအလေးနဲ့စဉ်းစားပါဖေဖေတို့မေမေတို့စိတ်ချမ်းသာကြရပြီဆိုတဲ့အခါမှာตาဒီလောက်သိကျင်နေတာตาမေမေကိုဖေဖေတဖြည်းဖြည်းခွင့်တောင်းပြီးပြောပြမှာပေါ့ကိုမြင့်သူသည်အဝေးချိုကြီးမျက်နှာကိုနားမလည်နိုင်အောင်အံ့ဩမှုနဲ့စိုက်ပြီးကြည့်လိုက်သည်အဝေးချိုကြီးစကားကိုမကျေနပ်တော့စိတ်ကြောင့်ဦးရချိုပေါ်၌ချစ်စိတ်လေးစားစိတ်များလျှော့ပါးသွားခြင်းတလောက်ဖြစ်သွားရသည်သူတို့စကားနားထောင်မှဖွင့်ပြောမိအတိတ်ပဲမှာစကားလုံးလှလှလေးတွေကြားထဲ၌ပင်ညှက်ပေါ်နေသည်သူစိတ်မှာတာ၍လှိတ်ခဲတဲလဲကြီးဖြစ်လာလျက်စိတ်ညစ်ညူးလာသည်ကိုမြင့်သူသည်စိတ်ပြက်ပြက်ဖြင့်ထားလာကခြံထဲသို့ဆင်းလာခဲ့သည်မြခင်ပေါ်မှာဖြစ်သွားလျက်ခုံတန်းရလေးပေါ်သို့ထိုင်ချလိုက်သည်သူဆောက်လုပ်ထားသောတစ်ခွယုံကြီးကိုလမ်းကြည့်ကရှင်တဲ၌တမြင်မြင်ကြေကွဲဝန်းနေလာသည်မျိုးပေါက်ထားသောအပင်ပေါက်ကလေးများတဝက်ခန့်သူမကြည့်နိုင်သဖြင့်မှိုဝင်မဝင်မသိရသေးပေပန်းပင်ပေါက်စာကလေးများကိုရှင်တန်းအောင်ဂယုတဆိုင်ပြုတ်လုတ်တတ်သူတယောက်မို့အချိန်အားရရှိသည့်ဘဝတစ်လျှောက်လုံးတပင်တပန်းပန်းယုံထဲ၌သာနေမြုပ်နေခဲ့သည်တပင်ပေါက်ကလေးကြီးထွားတန်ဆွမ်းလာမည့်အချိန်ကိုနှစ်နှစ်ချီ၍စောင့်ရသည်ထိုပင်ပေါက်ကလေးမှ
ลาบ้าจ้าเป็นแรงลามีปั้นเป็นกลิ่นยาโก้มาเป็นมีกาเป็นจันจ้าสวยแรงในจันเลียอายุจะจีจีสองจะจีชูจะตุเล่พี่ดีนี่สิเว่ผู้เป็นลาบีโซเลียนปั้นเป็นกลิ่นยาโก้มาคุยยันนายอ๋อจะเซ็งเซ็งพี่โตนี่แต่เช่นพี่ดีมาเชื่อเว่เป็นแรงนี่ดีตัวจุยามไม่มีเว่เป็นลาดอปั้นเป็นกลิ่นยาก้า นั่นลงสิวันอีเทนชวนแล้วตัวข้ากูไปอาจจะโดนจับแป้งป่วยหนุ่ยกูขึ้นเจ้าเมียนูโดนใส่มาสวยขายเช่นแต่เลี้ยในเจ้าพี่ดีตัวดีเนี่ยสิโย่ที่ข้าอยู่หนุ่ยมาอาป่วยหนุ่ยกูหลังจีไรดีตัวเมียสิเทน่าแป้งป่วยเมียมาอาแต่กินไม่เลี้ยแป้งเอเซ่ไม่เข้าไปอาจจะเอายาวสักกูแป้งเมียลูกเป็นเขาเหม็นกันยี่ จ้อยทาจ้อยทาดออายุไม่สิรอไปยังจีเน่ผู้ป่วยเวชตายาลาดออีเช่นจีมาอีเด็กเป็นแป้งเป็นหนุ่มมาตัวเน่พามีอาเมตสันทบีตะเกิดตัวจ้อยจ้าเกี่ยมตัวดอใส่เพียงงี้งี้จีแลนจีนี่ดีเช่นเดนัยจะต้องใจลาดีเลบีเลี้ยงดีอาการนี่ไม่จูเลยไปตัวอีปูลาดอเชิงกูอีมีอาเมตจันนายนอไป ยังจีเน่อีเด็กเป็นหนุ่ยกูมาจ้อยตาไปส่งขวาตัวไหนตัวเลยเอ็งจีบอกนายคุยคุยกันเล่นๆนี่ตัวเจ้าเมียกูตัวเปลี่ยนเว่ไม่เซ็งกันยันไหนจังจ้อยมีตัวอ่ะค่ะตัวบอกว่าดีอาจจะเจ้ามาทับเบาชามาจ้อยเว่เราเอ็งจ้อยเว่ไปกันมาเปลี่ยนไหนมาเปลี่ยนไหนพี่นี่ตัวงานจะเก่าเนี่ยมาช้านานแม่จ้อยมีดี จะคู่กูส่งเพียรยาเรามีเฉยมานี่กันนี่พี่แม่ตัวดีดีตัวดีเพียตัวเย่มาจะเล่าเพียรนี่ดีตัวดีเช่นจะมีสว่าคงจะยาลีบอกมาไม่ทราบเลยนั่นนั่นนั่นเนี่ยเส้นสายจุดตอนนี้ไรดีมาเนี่ยตะกางจอดตัวเลยดีคงจะยาลีจะคู่ล้อนี่จุดนี่จันวิจะลาตะเพียโซ่ใจใจเพียลาเรามา โทนี่อามาทาราเคโรดีโอเคป่ะเช่เสียมาจีจานในจอมมามาลีจีตาทาร์เรชินี่เอามือสุดเข้าใจวิตุลีเอ้อป้าให้ตรงใจกูพับยาปีเคราเป็นพี่ป้าเร่อาเป็นน้าเสียงดูแต่อุดิเอาเช่นสีแดงกูเจ้าตัวมีอาจีติมาเรเช่